ဘုရားသခင်ယေရှုတော်ချီးမွမ်းပါလေကျွန်တော်နှုတ်ကပတ်တော်အပြင်သူတို့ကဆင်ခြင်ခွန်အားယူဖို့ရအတွက်ကောရိန္သုဩဝါဒစာဒုတိယဆောင်ခန်းကြီး၄အပိုင်ငယ်16ထို့ကြောင့်ငါတို့သည်အာရော့စိတ်ပြတ်ခြင်းနှင့်ကင်းလွတ်ကြ၏ငါတို့၏အပြင်လူသည်ဖောက်ပြန်ပျက်စီးခြင်းသို့ရောက်တော်လေအတွင်းလူမူကားတစ်နေ့ထက်တစ်နေ့ပြုပြင်ခြင်းကိုခံရ၏ကျွန်တော်ဒီနှုတ်ကပတ်တော်မှာအပြင်လူနဲ့အတွင်းလူဆိုပြီးတော့တွေ့ရပါတယ်အပြင်လူကတဲ့ဖောက်ပြန်ပျက်စီးခြင်းကိုရောက်တယ်အပြင်လူဆိုတာတော့ကျွန်တော်ရဲ့ရုပ်ခန္ဓာကျွန်တော်ရဲ့တွေ့နေရတဲ့လောကရဲ့အရာတွေမြင်ရတဲ့အရာတွေအားလုံးကသင်္ခါရပဲတစ်ချိန်မှာပျက်စီးပြီးတော့ဖောက်ပြန်ပျက်စီးသွားမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ခန္ဓာကိုယ်ရောကျွန်တော်တို့ပိုင်ဆိုင်ထားတဲ့ရုပ်ဝတ္ထုပစ္စည်းတွေရောကျွန်တော်တို့ရဲ့တတ်မှတ်ဆွဲလန်းတဲ့ဒီလောကအရာတွေအားလုံးကတနေ့ဖောက်ပြန်ပျက်စီးသွားမှာဖြစ်ပါတယ်အတွင်းလူဖြစ်တဲ့ဝိညာဉ်လူကတော့တနေ့ထက်တနေ့ပြုပြင်ခြင်းကိုခံရတယ်လို့တမန်ကျမ်းစာကဖော်ပြပါတယ်ဒါကြောင့်မို့ယုံကြည်သူရဲ့အသက်တာထဲမှာဘယ်ရာကိုဦးစားပေးပြီးတော့အသက်ရှင်ပါလဲအတွင်းလူကိုဦးစားပေးပြီးတော့အသက်ရှင်ပါလားအပြင်လူဖြစ်တဲ့ရုပ်ခန္ဓာဒီလောကအရာတွေကိုဦးစားပေးပြီးတော့အသက်ရှင်ပါလားသင်လောကခဏတာအသက်ရှင်ရတဲ့အခါမှာဖောက်ပြန်ပျက်စီးပြီးတော့တစ်ချိန်မှာအားလုံးပြီးဆုံးသွားမယ်အပြင်အရာတွေအတွက်ဒီလောကအရာတွေအတွက်သင်ကရှာဖွေတူမီးပြီးတော့အချိန်ပေးပြီးတော့ယဉ်ဤမြုပ်နှံမယ်ဆိုရင်တော့ကျွန်တော်ဘဝအတ္တနာကအချီးနှီးပဲဖြစ်တယ်ဒီလောကအရာတွေအားလုံးကတစ်နေ့ပြီးဆုံးသွားမှာဖြစ်ပါတယ်ဒါကဖောက်ပြန်ပျက်စီးခြင်းပဲတို့ရတွင်ကျွန်တော်တို့ကအဲ့ဒီဖောက်ပြန်ပျက်စီးတတ်တဲ့ရုပ်ခန္ဓာအပြင်ပိုင်းအရာတွေကိုဦးစားပေးပြီးတော့အချိန်ပေးတတ်ပါတယ်နေ့စဉ်စားဖို့တောက်ဖို့နေ့စဉ်မှာသူများထက်ကြော်ကြားဖို့သူများထက်အောင်မြင်ဖို့သူများထက်စီးစိမ်ခံစားဖို့ယာတုအာနာတွေရှိဖို့ဒီຢာတွေကိုဦးစားပေးပြီးတော့အသက်ရှင်ပါလေတကယ်တော့ဒီအပြင်ပိုင်းလိုအပ်တဲ့စာဝတ်နေရေးအားလုံးကိုသခင်ရှုကသူပေးမယ်လို့ပြောပြီးသားပါစာငတ်တကောင်တော့ငါအငတ်မထားဘူးကျွန်တော်တို့ကိုတာ၍ကျွေးမွေးမဲ့ဖရားဆိုတော့ကိုသခင်ရှုကဖော်ပြခဲ့ပါလေဒါကြောင့်မို့ဦးစားပေးမှုမမားပါစေနဲ့သခင်ရှုပြောတယ်နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းကိုရှေးဦးစွာရှာပါကျွန်တော်ဦးစားပေးရမယ့်အရာကဖရားသခင်နဲ့ဆိုင်တဲ့အရာဝိညာဉ်ရေးရာနဲ့ဆိုင်တဲ့အရာကိုဦးစားပေးဖို့ဖြစ်ပါတယ်အတွင်းလူကိုဦးစားပေးတတ်ဖို့ဖြစ်တယ်။ဘာကြောင့်လဲဆိုရင်တော့ဒီလောကမှာကျွန်တော်အားလုံးကသင်္ခါရပဲဖြစ်တယ်။သင်္ခါရလောကအားလုံးတစ်နေ့ပျက်စီးသွားမဲ့ဒီလောကကြီးထဲမှာသင်ဘာမှမပိုင်တာဘာပြဿနာမှမရှိပါဘူး။သင်ရတဲ့ထဲမှာရုပ်ဝတ္ထုပစ္စည်းလည်းမရှိဘူး။လောကရဲ့စီးစိမ်လည်းမရှိဘူး။ကောင်းတဲ့အိမ်တွေတိုက်တွေကားတွေလဲတွေခြံတွေဘာမှမရှိဘူး။ယာတုအာနာတွေလည်းမရှိဘူး။ရှိလေဒီလောကထဲမှာအကုန်ထားခဲ့ရမှာဖြစ်ပါတယ်မရှိလေဘာပြဿနာမှမရှိပါဘူးတနေ့အားလုံးထားခဲ့ရမယ်ဒီလောကအရာတွေသင်မှမရှိတာဘာမှပြဿနာမရှိပေမဲ့သင်ထာဝရပြန်နေရမယ်ကောင်းကင်နိုင်ငံမှာဘာမှပိုင်ဆိုင်မှုမရှိဘူးဆိုရင်တော့ဝမ်းနည်းစရာပဲဘုရားသခင်ရဲ့ချီးမြှောက်ခြင်းမခံရဘူးသင်ကတာရုသစ္စာရှိသောငယ်သားကောင်းဖြစ်သခင်ယေရှုရဲ့ချီးမြှောက်ခြင်းကိုမခံရဘူးဆိုရင်တော့ဝမ်းနည်းစရာပဲအဲ့ဒီကောင်းကင်နိုင်ငံရောက်မှငါမှားပြီလောကမှာပျက်စီးမဲ့အရာတွေအတွက်ပဲငါအချိန်ပေးခဲ့တာထာဝရတည်မြဲတဲ့အတွင်းလူအတွက်ဝိညာဉ်ရေးရာအတွက်ဘုရားသခင်စေခိုင်းထားတဲ့အရာတွေအတွက်ငါအချိန်မပေးမိလေခြင်းဆိုပြီးတော့သင်ပြန်ပြီးတော့နှောင်နှားရပြီးတော့ပြန်လုပ်လို့ပြင်လို့မရတော့ပါဘူးဒါကြောင့်ကောင်းကင်နိုင်ငံရောက်မှသိမဲ့စာဒီလောကထဲမှာတည်းကကျွန်တော်ကအတွင်းလူကိုဦးစားပေးပြီးတော့အသက်ရှင်မှုဖြစ်ပါတယ်အဲ့လိုပြောတဲ့အခါမှာဘာအလုံးမမလုပ်ရတော့ဘူးလို့မဆိုလိုပါဘူးသင်လှုပ်တဲ့အလုပ်ပေါ်မှာဘုရားသခင်တို့လှုပ်တယ်ဆိုရယ်စိတ်နေသဘောထားနဲ့လှုပ်တတ်ဖို့ဖြစ်ပါတယ်။သင်လှုပ်နေတဲ့အလုပ်ကိုပြောင်းစရာမလိုပါဘူး။သင်ရဲ့စိတ်နေသဘောထားကိုပဲပြောင်းလိုက်ပါ။သင်လှုပ်နေတဲ့အလုပ်ကပတ်စံရဖို့လောကရာတွေပိုင်ဆိုင်ဖို့ဆိုတာထက်ဘုရားသခင်အတွက်လှုပ်နေတယ်။ဘုရားသခင်အလိုတော်ရှိလို့ဒီအလုပ်ကိုလုပ်နေရတာ။သင်ကဝန်ထမ်းဖြစ်ပါစေ။တန်ရှင်းပဲလုပ်ရပါစေ။သင်ကကုမ္ပဏီမန်နေဂျာပဲဖြစ်ပါစေ။တထေးပဲဖြစ်ပါစေ။သင်လုံနေတဲ့အလုပ်မှာလောကအရာတွေပိုင်ဆိုင်ဖို့ဆိုတာထက်ဘုရားသခင်ကဒီတာဝန်ပေးထားတဲ့ဒီနေရာမှာထားရတယ်ဘုရားသခင်တို့ဘုံလေးထင်ရှားဖို့ရန်အတွက်သင်ကလှုပ်ဆောင်လိုက်ပါဘာကြောင့်လဲဆိုရင်တော့လောကအရာတွေကဘာမှမတည်မြဲပါဘူးကျွန်တော်တို့အပြင်ပန်းတွေကိုပဲကျွန်တော်ရဲ့ရုပ်ခန္ဓာကိုပဲဦးစားပေးပြီးတော့အသက်မရှင်မဲနဲ့အတွင်းထဲကဝိညာဉ်ရေးရာအသက်တာအတွက်တစ်ချိန်ကောင်းဝင်နိုင်ငံမှာဘုရားသခင်နဲ့တွေ့တဲ့အခါမှာသခင်ရှုနဲ့တွေ့တဲ့အခါမှာဘုရားသခင်ကမင်းကတာရုသစ္စာရှိသောငယ်သားကောင်းပဲလောကမှာအသက်ရှင်တဲ့အခါမှာဘုရားသခင်နဲ့ဆိုင်တဲ့အရာတွေကိုဦးစားပေးပြီးတော့အသက်ရှင်ခဲ့တယ်ဆိုတဲ့ချီးမွမ်းခြင်းကိုခံရမလား
ဖရာသခင်ရဲ့ဆုလက်တော်ဖူတွေကိုရရှိမလားဒါမှမဟုတ်ပဲနဲ့ဖရာသခင်ရဲ့အပြစ်တင်ခြင်းကိုခံရမလားဆိုတဲ့အရာကတော့ကောင်းဝင်နိုင်ငံရောက်မှသိလိမ့်မယ်ဒါကြောင့်မို့ဒီလောကမှာကျွန်တော်ဘလို့အသက်ရှင်ခဲ့လဲဆိုတဲ့အရာကထာဝရကာလအတွက်အင်မတန်အရေးကြီးပါတယ်တစ်ချိန်မှာပျက်စီးဆုံးရှုံးသွားမယ်ပျောက်ပြတ်သွားမယ်အပြစ်မှန်းအရာတွေလောကအရာတွေကိုဦးစားပေးပြီးတော့ရှာဖွေပြီးတော့အသက်မရှင်မဲနဲ့ဒါကြောင့်မို့ကောရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီး၄အပိုင်ငယ်16မှာဘလို့ဖော်ပြလဲဆိုရင်အကြောင်းမူကားမျက်မှောက်၌ထင်ရှားသောအရာတို့သည်ခဏသာတည်၍မထင်ရှားသောအရာတို့သည်အစဉ်မြဲတည်ကြောင်းကိုငါတို့သည်ထောက်လျက်ထင်ရှားသောအရာတို့ကိုမကြည့်မမှတ်ပဲမထင်ရှားသောအရာတို့ကိုကြည့်မှတ်ကြစဉ်အခါယခုခဏခံရ၍ပေါ့ပါသောဆင်းရဲခြင်းဒုက္ခသည်အတိုင်းထက်အလွန်ကြီးမြတ်လေးလံသောနေဆထာဝရဘုံတွေကိုငါတို့ဖို့ဖြစ်စေတတ်၏တမန်ကျမ်းစာကဖော်ပြပါတယ်မျက်မှောက်ထင်ရှားတဲ့အရာတွေကခဏပဲတည်တယ်နော်အဲ့ဒီထင်ရှားတဲ့အရာတွေကိုကြည့်မှတ်ပြီးတော့အသက်မရှင်ပါနဲ့မထင်ရှားတဲ့အရာတွေကအစင်မြဲတည်တယ်ဒါကြောင့်မို့ဖရာသခင်နဲ့ဆိုင်တဲ့အရာထာဝရကာလနဲ့ဆိုင်တဲ့အရာတွေကမထင်ရှားပေမဲ့ထာဝရကာလမှာတကယ်အကျိုးခံစားရမယ်အရာတွေဖြစ်တယ်ဒါကြောင့်မို့အဲ့ဒီဖရာသခင်ပြင်ဆင်ထားတဲ့အရာတွေကိုကြည့်မှတ်ပြီးတော့အသက်ရှင်လိုက်ပါအခုလောကမှာကြုံတွေ့ရတဲ့ဒုက္ခဆင်းရဲခြင်းကဒါပေါ့ပါလေးပါပဲဒါကဘာမှမဟုတ်ပါဘူးဒီဟာကိုသိတ်လေးလံနဲ့သိတ် heavy လို့ခံယူပြီးတော့သင်ကအသက်မရှင်ပါနဲ့အခုခဏခံရတဲ့ဒုက္ခဆင်းရဲခြင်းတွေကမဖြစ်စလောက်ပါဒီဟာကိုကျွန်တော်ကတကယ်ကိုဒုက္ခဆင်းရဲခြင်းကြီးလာပြီလို့ထင်တာတကယ်တော့ဘုရားသခင်တစ်ဖက်မှာပြင်ဆင်ထားတဲ့နေဆထာဝရဘုံတွေရှိတယ်အဲ့ဒီဟာကတကယ်ကိုကြီးမြတ်လေးလံနဲ့တကယ်ကိုကြီးမားတဲ့ကောင်းကြီးမင်္ဂလာဆုကျေးဇူးတွေရှိနေပါတယ်ဒါကြောင့်မို့လောကမှာဘလို့အခြေအနေပဲကြုံတွေ့ပါစေစိတ်မပြတ်ပါနဲ့စိတ်တမကြပါနဲ့အပြင်ပန်းအရာတွေအတွက်စူးစမ်းတိဆောက်ပြီးတော့အသက်မရှင်ပါနဲ့ထာဝရနဲ့ဆိုင်တဲ့အတွင်းလူနဲ့ဆိုင်တဲ့အရာဝိညာဉ်လူနဲ့ဆိုင်တဲ့အရာတွေအတွက်သင်စူးစမ်းပြီးတော့အသက်ရှင်လိုက်ပါဘုရားသခင်သင်ကိုထားတဲ့အတိုင်းဘုရားသခင်ထားတဲ့နေရာမှာအကောင်းဆုံးဘုရားသခင်အတွက်လှုပ်ဆောင်လိုက်ပါဒီချိန်မှာဖောက်ပြန်ပျက်စီးပြီးတော့အားလုံးကြံခဲ့မဲ့ဒီလောကအရာတွေကိုဦးစားပေးပြီးတော့အသက်မရှင်မဲနဲ့ထာဝရကာလနဲ့ဆိုင်တဲ့ကျွန်တော်ဝိညာဉ်ရေးရာအသက်တာဘုရားသခင်လောကထဲမှာသင်ကိုလှုပ်ခိုင်းတဲ့အရာတွေအတွက်စူးစမ်းလှုပ်ဆောင်ပြီးတော့ထာဝရကာလနဲ့ဆိုင်တဲ့အရာတွေ